ဒီကောင်မကြီးရောရှုလေးကိုမိကလာဘလို့ကျွန်တော်ရှိအောင်တစ်ခုစက်ထားပါတယ်ဒီနေ့ကျွန်တော်တို့တတတတလင်းနဲ့တစ်ချက်တော့ကျွန်တော်အားပေးချင်ပါတယ်အာမင်ဟာလေလုယ။ဒီနေ့ကျွန်တော်တို့မောရှေနဲ့ယောရှုရဲ့အတတအားဖြင့်ကျွန်တော်လည်းညာအားပေးချင်တယ်။တော့ကျွန်တော်တို့တိရတဲ့အတိုင်းပဲကျွန်တော်တို့ပိညတရားဆိုအာတဲ့အာတန်အားဖြင့်လောကောက်ကိုဝင်လာတယ်။တော့ပိညတရားကမောရှေလက်ထက်မှာပြီးပြီဆိုတော့ကျွန်တော်အလုံးတည်ကြတာဖြစ်ပါတယ်။တော့ကျွန်တော်မောရှေဆိုတာကပိညတရားကိုပုံဆောင်နေခြင်းဖြစ်ပါတယ်။ဒါပေမဲ့ယောရှုရဲ့အတတကိုကြည့် ຊູກ erm <in London> <in épisode> ູພະຍາກະບໍ່ປິョເລີຍສູ່ຈັ້ນເສດຕຈັກເລີຍຈົ່ງຜັດຈິນລະເນາະອ່າຕຽວຮົ່ງຍາຈານຄັນຈິຕິອັນຈິນຕົງເສດຊິມາໂຍຊູດິເອດິລາອະມິວະຕາອະມຸ ય ຄັນເສມິດຕູພິດເດຈົ່ງຕູກູອ່າປິໂລເດຍോງວ່າປິョເດໂມຊິກູປິョເດໂມຊິກູປິョເດພະຍາໂກຕາຍປິョເດເນາະໂມຊິເຕນຫ້າຄັນນາປິョບໍ່ມຸວິນຍາອູຕູກູຕັ່ນນາປິョເດຕິ່ນບໍ່ວິນ ဥကားတဲ့အဲ့ဒီအတိတ်မျိုးတွေကိုအမှင်ခံစင်မှတ်တူဖြစ်တယ်။မျိုးကောင်းမြတ်ယောရှုဆိုတဲ့အတိတ်ဘက်မှာလည်းဆိုကေတင်ရှင်လို့အမိရတယ်။သူယောရှုကိုဘာနဲ့ပုံဆောင်လဲဆိုရေရှုခရစ်တော်နဲ့ပုံဆောင်ချစ်ဖြစ်ပါတယ်။အာမင်။ပြီးညက်တရားဆိုတာမောရှေကိုပုံဆောင်တယ်။ပြီးညက်တရားခန္ဓာပြေဝင်စားခွင့်မရှိဘူး။ဒါကြောင့်ယောရှုမောရှေကခန္ဓာပြေမှာမဝင်စားပြတင်ရတယ်။ယောရှုကကေတင်ရှင်ယေရှုကိုပုံဆောင်တယ်။ တို့ယေရှုကမှာလဲဆိုတော့အစ်တရလလူမျိုးတို့ကိုအမွေခံစင်မြတ်သူဖြစ်တယ်တဲ့ဒီနေ့ကျွန်တော်တို့ကိုဖျာနခင်ရအမွေကိုခံစင်မြတ်သူကဘာတူလဲယေရှုခရစ်တော်ပဲဖြစ်ပါတယ်ဒီကောမဲ့ဒီနေ့ပြောရကျွန်တော်ကြွယ်ဝပြည့်စုံတဲ့အတ္တဓာတ်အထဲမှာကျွန်တော်ဝင်စားခွက်ကိုပေးတာယေရှုခရစ်တော်ဖြစ်တယ်ဒီနေ့ကျွန်တော်ပိညာဉ်တရားကိုပို့ပြီးတော့အယုံစိုက်ကြတယ်အမြင်ပြုတ်ကြတယ်တချို့ကဒါနာဒါနာတွေလောက်ရမယ်စေဘုတ်တပုတ်တော့မမှန်ရဖျာနကေကြင်ချင်းလာမယ်အာမေလာမယ်ဒါပေမဲ့စေဘုတ်တပုတ်မပေးဘူးပြောတာမဟုတ်ဘူးနော် โนเดี๋ยวอเมียวๆตงติแต่ถ้าส่วนลูกริยาบาเปิรซอง่มะเป้กาวจิมะยารอง่มะเป้อหลุงเซมเป้รออိတ်ติไมด์เซก็ဝင်သွားไปတော့ลูกริยาบาเล่ซอพอย้ากูเป้နေย่ากูเยอเซมเป้วุโดลูกผิดွားอะญีกูว่าดีไมด์เซก็ทุบเป้โนม้าเดโลวะม้าเดโลจนอเป้อเจินเดอาบราฮาก็เบียาตะกิงโกเซมวุโดเป้เกเดเป้เกเดดาเป้ตัวบาเล่จิซูติ่งแนอเนแนเป้ดาฮอดอะเนาะเรเดมะเป้ง่กากาวจิมะยาโลลาเป้ด้วารอมะฮุบู ဒီကမ္ဘာတရား ਉਹ နားလေရမယ်ဒီနေ့ကျွန်တော်တို့ပြည့်ညတ်တရားရအောင်မှမရှိဘူးတော့ပြည့်ညတ်တရားရအောင်မှမရှိဘူးဒါတို့ပြည့်ညတ်တရားကိုလို့လို့ကြောက်ရွံ့ခြင်းနဲ့ကျွန်တော်တို့ဖေဟောင်းဝေနဲ့အာမင်ဒါတို့ကျွန်တော်တို့ပေးရဖေဟောင်းဝမ်းမြောက်တဲ့စေနေပေးပါကြီးကျုပ်တင်နေစေနေပေးပါကျွန်တော်တို့စိတ်မှန်တော့ကျွဲဝ1000ပေးတကားယေရှုခရစ်တော်အမေဖြစ်ဖြစ်တဲ့ဒါယေရှုခရစ်တော်အဘေကျွန်တော်တို့ဟာအမွှေးခန့်အမွှေးစအမွှေးခန့်နေဖြစ်တဲ့အာမင်ဟာလေလုယား ဖိလိပ္ပိအကန့်ကျဉ်းလေးနဲ့စကုမဘပီရဲဘောမနဘုန်းနဲ့သံဗေဒုံတို့မြင်းစင်းရှိတယ်တဲ့အာယုရဲ့အလိုဆန္ဒရှိတယ်မြောက်ကိုယေရှုခရစ်တော်အပြည့်ပြည့်စုံတယ်ဘဒုဖာအပြည့်ပြည့်စုံတယ်လေယေရှုတိတ်ရဲ့အလိုဆန္ဒရှိတယ်မြောက်ကိုယေရှုအပြည့်ပြည့်စုံစေမယ်ယောဟန်အကန့်ကျဉ်းတိတ်အ녜တဆယ်အ녜တဆယ်ကိုဗာပြောတယ်ငါဒီအတက်လိုမျိုးကအတက်နဲ့ပြည့်စုံစေဘူးလားတဲ့ abundance life လောကမှာငါတို့ကပင်ငင်ရလွတ်မြောက်ဖို့တက်တယ်မို့လို့လောကမှာနေတဲ့အခါမှာလေတော့ကျိုးဝချမ်းသာတဲ့အတက်တက် အမေကျွန်တော်ယေရှုခရစ်တော်အပြင်ကြွယ်ဝတော်တို့စုံလင်တဲ့သူကျွန်တော်ကဖြောင်းမှတ်တဲ့သူတိုက်ရှင်းတဲ့သူကြွယ်အချမ်းသာတဲ့သူကြမ်းမာတဲ့သူအရာခတ်တဲ့သူတတ်ဆွမ်းနိုင်တဲ့သူညကမျက်နှာရတဲ့သူအော်ညကမင်းအာလိုအဲ့ဒီအရာအာလိုကဘေတေးမှာရှိတယ်လေယေရှု theme ထဲမှာထဲထားတယ်ဟာလေလုယာသူကပြောမှတော့ယေရှုနဲ့ပဲသွားပါယေရှုနဲ့သွားယေရှုနဲ့မိတ်ဘယ်လိုသွားမှာလဲမက်တာဟားရောက်ဖွေးပြီးသွားနော်အဲ့လိုဝိညာဉ်တော်နဲ့အတူသွား Hallelujah ကျွန်တော်တရားအောင်မှမရှိဘူးနော်တရားအောင်မှမရှိဘူးပိညာဉ်တရားအောင်မှမရှိဘူးညီကောင်းကပြောမယ်နော်ပိညာဉ်တရားအောင်မှမရှိဘူးဒီနေ့ကျွန်တော်ကတရားနဲ့အသက်ရှင်တာမဟုတ်ဘူးဒီနေ့ကျွန်တော်ကတန်ဆောင်တော်ဝိညာဉ်တော်နဲ့အသက်ရှင်တာဖြစ်တယ်ယေရှုနဲ့အသက်ရှင်တာဖြစ်တယ် Hallelujah ဒီအရာကိုနားလည်စေချင်တယ်အေးလူတော်တဲ့လူကကြွေးဝရယ်ကျမ်းမာတယ် Hallelujah လန်းဆန်းတယ်ခွန်အားပြည့်တယ်အမေကျွန်တော်ကဒီလောက်ကောင်းတဲ့အခွင့်အထူးကိုဘုရားသခင်ယေရှုခရစ်တော်နဲ့သာပေးထားပြတာဒါပေမဲ့ဒီနေ့ယုံကြည်သူကအရှုပ်ဆုံးပဲ တို့ကမရှုပ်နေကြတာတရားနဲ့ရှုပ်နေကြတာမဟုတ်လားညီကောင်းအမျတိမ်မလောက်နိုင်ရင်တအမိလာပဲတင်ငါကစေဖို့ဖို့မပေးပြငါ့ကိုတန်ခမ်းမပေးနေအဲ့တို့နေနေပိတ်ချင်းတမပင်းနေတဲ့ညီအစ်ဒီအမိလာပဲညီကောင်းအမျဒီနေ့တမန်ချမ်းစားကိုနားလေးပါအဲ့ဒီလိုမျိုးကိုဝင်ရောက်ခွပေးတာဘယ်လိုလဲယောရှုယောရှုဆောင်ကဲတင်ရှင်နော်သူတို့အမွေခံစင်မယ့်သူတို့ဒီနေ့ယောရှုကယေရှုကုံပုံဆောင်တယ် เยซูကကျွန်တော်တို့ရဲ့အမွေခံစင်မဲ့သူဖြစ်တယ်။အာမင်။ယေရှုကကျွန်တော်ကိုကျော်ဝတ်စင်မဲ့သူဖြစ်တယ်။ယေရှုကကျွန်တော်ကိုချမ်းသာစင်မဲ့သူဖြစ်တယ်။ယေရှုကကျွန်တော်လွတ်မြောက်စင်မဲ့သူဖြစ်တယ်။ယေရှုကကျွန်တော်အပင်ရဲ့ကယ်တင်မဲ့သူ။ယေရှုကကျွန်တော်ရဲ့ everything ။ He is my everything ။တချင်တို့ရှိတာပဲ။တို့ကြီးကိုကမမေ့နဲ့။မမေ့နဲ့။ပညတ်တရားတရားတွေမှာသွားမပေါမပြတ်သွားနိုင်လို့ကျွန်တော်အားပေးချင်ပါလား။ฮาเลลูยา။ Hallelujah. တော့ကြည်တောင်းရပေါ်မြေဒီနေ့ကျွန်တော်အဲ့ဒါ message ရှင်လေးပေးချင်တာဖြစ်တယ်။တ í ကိုကြွယ်အားမှချင်းပေးနိုင်တာ။ကြွယ်ဝခြင်းပေးနိုင်တာ။ယေရှုပဲဖြစ်ပါတယ်လို့ကျွန်တော် message ရှင်တယ်။ကဲတင်ရှင်ဖြစ်တော်မူတော့ယေရှုခရစ်တော်ပဲဖြစ်ပါတယ်လို့။တော့တော့ယေရှုခရစ်တော်နဲ့ပဲတွားပါ။ဒီတွားယွိုင်းတွားရင်တိရဲ့တတအအောင်ပွင့်အောင်မြင်ခြင်းတွေရလာပါဖြစ်ပါတယ်။ဆိုတော့အเจ้าကိုပြောပြရင်ဒီနေ့မှာနေကိုချုပ်အပ်ပါလေ။ရောက်စီတော့ဖျက်ရှာအထုကောင်းချီးပေးပါစေ။ Amen.